ကိုယ်သေးလေးတွေအတွက်မနက်ပိုင်းမှာစခင်ခဲလုပ်ရမယ့်အခြေခံနည်းလမ်းတွေကိုပြောပြပေးပါမယ်။နံပါတ်1ကတော့မျက်နှာသေးရပါမယ်နော်။နံပါတ်2ချက်ကတော့တိုနာလို့ပြောတဲ့အခါမှာတိုနာနေတဲ့အခါမှာကိုယ့်ရဲ့တိုနာပေါ်မှာမူတည်ပြီးတော့လက်နဲ့ပုတ်လင်းရမလားကိုယ်တစ်ပတ်နဲ့လင်းရမလားဆိုတာလေးခွဲခြားစေချင်ပါတယ်။နံပါတ်3အချက်ကတော့စီရန်ဆိုရင်မနောဆေကျော်တက်ကလေးတွေဆိုရင်တော့စီရန်မလိမ့်နေရသေးတယ်။ဒါပေမဲ့အသက်20ကျော်လာရင်တော့စီရန်ကိုလိမ့်ချရပါမယ်။နံပါတ်4အဆင့်ကတော့ moisturizer ကတော့မအိုခြင်းမဖြစ်မနေလိမ့်ကိုလိမ့်ရပါမယ်နော် skip လုပ်လို့ရင်မရတဲ့အချိန်မှာ moisturizer ပါပါတယ်နံပါတ်5ချက်ကတော့ sun cream ကတော့အားလုံးသိပြီးသားဖြစ်မှာပါနော်SPF 30သို့မဟုတ်50 plus ပါတဲ့ဟာကိုသုံးရမယ် PA plus လေးလုံးပါတာမျိုးသုံးသင့်ပါတယ်နော် sun cream လိမ့်မဲ့နေပြီးသွားတဲ့အခါမှာနော် moisturizer တို့ serum တို့ toner တို့လိမ့်ထားလဲ sun cream လိမ့်ရင်အလဟတာဖြစ်သွားမှာမို့လို့ sun cream လိမ့်ကိုလိမ့်သင့်ပါတယ်နော်အားလုံးကိုကျေးဇူးပါ